อารมณ์ไม่มีแล้วครับเนี่ยจนเราการเราอยู่ว่าจนเราเอพีเจกันนี่โจทย์ตัวไปเลยจนเราที่นอกไปที่การสอนสิ่งก็ tutorial ที่ก็มันลูกบีบใช่ไหมตัวเจ้าว่าบีเออคือทีนี้มาตัวที่ยาตรงนี้จนเราเช่นนี้ตัวแต่เช่นเราบอกดิจิทัลนี่ตัวบอกจนเราที่เต็มมาเต็มเนี่ยเออแต่มาดิจิทัลนี่ตัวบอก tutorial จะบีบสิ่งนี้สิครับเนาะเออคืออะไรที่เต็มที่มาเลยเต็มที่ใช่ไหมเนี่ยสุดที่นอรุติพม่าตรงนั้นก็สี่เมเจอร์เนี่ยเวทีมาว่าที่ฮาวูกูเลือกได้เลือกได้ดูที่เมเจอร์กี้ก่อนตรงนี้เช่นไหนเนาะกองทรงหมดเนาะแล้วคือแต่ละซาเป็นส่วนใหญ่นอรุติพม่าตรงนั้นแต่เช่นไหนเนี่ยเราคายมิสเนี่ยเราบอกแล้วที่คายมิสเราเป็นตัวอะไรนั่นเลยเป็นตัวเราไหมอันเดียตุสปีอาร์เราจันทร์อันเดียสองจุดปมมันจะเวทีเมดีเทมโบปีบาสักแกนเดียช็อตช็อตเซียนเดียนั่นเซียนจ้าบ่นอตยาละกูโปรแกรมไปดิอ่ะมาดีฮาดิก็เจอโลชินดีว่าเดสกี้ดีๆบาดิเนี่ยๆตู้แตกอ่ะวะเนาะโอเคเอ้าเปียเนี่ยซ่าเลยคือเราติมาโน้ตเทมมาปะเลยจ้ะแล้วยังโน้ตที่ได้มาฟาแบ็คแบ็คที่แบ็คแบ็คที่ปามั้ยโอเคอ่ะมาประมาณโตตัวญาบัลละกะอพอตะจองอย่างงี้คือเราตัว4บาตะคา4บาตะคาเจ็ดออกมั้ย4บาตะคา4บาตะคาเจ็ดในเฉยมาคือประมาณโตตะบ้าโอคิดมั้ยตัวไอ้น้องตัวเบบัลละกะซ่ามาวะเนาะเบบัลละกะเมเจอร์ซีเมเจอร์ซีบอมาละตันโอตินหามั้ยละตันโอตินหาပြီးပါလို့ရှင်အမဒီလက်ပုံစံကတော့သူတစ်ချင်းကဒီလိုပုံစံမျိုးထားမှာပေါ့အမဟိုလက်မတစ်ချောင်းကအောက်ချထားမယ်လက်မတစ်ချောင်းကမလိုဘူးတစ်ချင်းရဲ့ပုံစံအဲ့ဟန်ပိုဇီရှင်ကဒီလိုပုံစံမျိုးလေးထားထားမယ်ထားထားပြီးပါလို့ရှင်အမအခုဒီတိုင်းအဲ့ C ဟုတ်ပြီအော်ဟိုညဘက်တက်တန်းကကျတော့လေ FAC ဆိုတော့တတိယ space ဆိုတော့ DC အော်ခုနပြောတယ်ကျွန်တော်ပြောတဲ့ဟန်ပိုဇီရှင်တိုင်းထားလို့ရှင်เนาะတစ်ချင်းကဒီလိုအဆင်ပြေပါတယ်အဲ့တော့အခုအမစမယ်ဆိုလို့ရှင်ဒီဘာလဲဆိုတော့ဟိုသူကအမှဒီ notes ထဲမှာပြရတဲ့အတိုင်းမှာဒီ NH တို့အပေါ်နဲ့ဒီအောက်နဲ့ကိုလုပ်ထားတယ်။ဘာလို့သူက notes တွေက travel club ဘက်မှာတွေတော့တွားရေးထားတယ်။တွားရေးတဲ့အချိန်မှာကိုကညာဘက်လက်တစ်ဖက်ထဲနေတယ်။အဲ့လိုမျိုးတွေတီးနေမှာဆိုတော့သူကအမှဒီဘယ်ဘက်လက်နဲ့တီးရမယ်ဆိုတဲ့အသေးပဲအောက်မှာ LH left hand ဆိုပြီးတော့မှ sign လေးပြထားပေးတယ်။အဲ့တော့ကျွန်တော်ဘယ်ဘက်လက်နဲ့တီးရမယ်ဆိုတော့ LH လို့တွင်ဘယ်ဘက်လက်တွေနဲ့တီးပေးမယ်ပေါ့ဟုတ်ပြီနော်။အဲ့တော့သူက best left ပေါ်မှာမှမဟုတ်ဘူးဒီလိုမျိုးဆိုလည်းတီးရမယ်။အဲ့တော့ပုံစံကဘယ်လိုမျိုးလေးလဲဆိုရင်အဲ့ဒါပြီးပြန်ဆမယ်ပထမဆုံး၄ပါပြီးပါတယ်အဲ့ဘာမှတော့မခက်ဘူး C C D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  သူရဲ့ဟွာဒီပြပါမနေကခုနကပါတော့120ချားဆိုတော့အဲ့မှာဒီလို1 2 3 4ကျွန်တော်ပါးစပ်နဲ့ပဲရွှေ့လိုက်ကြအောင်နော်1 2 3 4 1 2 3 4 1 2 3 4 1 2 3 4โอเคไอ้ปုံစံတိုင်းนี่ပဲအဲ့ဒါပြီးွားလို့ရှိရင်အမဒီဟာလေးရပါမယ်ဒါလေးရပါလို့ရှိရင်ကျွန်တော်တို့ဆက်စပ်ချင်တော့ဖြည်းဖြည်းချင်းကျင့်မယ်အဲ့ဒါရပြီဆိုဒုတိယတစ်ချောင်းအောင်သွားမယ်ဒုတိယတစ်ချောင်းမှာကျတော့ဘာလဲဆိုတော့တလုံးကြော်စီလာမယ်အဲ့တော့ပထမဆုံး C C ပြီးရင်အပေါ် C ကိုသွားမယ် C အဲ့ကနေပြီးွားမှာတလုံးကြော်စီဆင်းလာမယ် A F ဟောပြီနော်အဲ့ပထမတစ်ပါးC C A F ဒါမှ LH လို့လည်းရေးထားတယ်ကြောဖေဘက်လက်ဟိုဒီဖေဘက်လက်နဲ့တီးရမယ်အလုံးဆိုဖေဘက်လက်နဲ့တီးပေါ့ခုနကျွန်တော်ပြောတဲ့ hand position အတိုင်းပဲဥမာ F ကိုတွင်းရင်မသိလက်ညှိုးလေးရှိနေကွက်တီးပဲအဲ့တိုင်းတီးရမယ်အဲ့ဒါပြီးရင်နောက်တစ်ပါးကျတော့ပြီးရင် Okay အဲ့အဲ့တိုင်းနေပဲအပြန်တီးကြည့်မယ်ဒါ C C A F D ပြီးရင် B G E C C A F D B A G Okay အဲ့ဒါပြီးွားရင်ခုနအတိုင်းအစအခါတတိယတစ်ချောင်းအောင်သွားမယ်တတိယချောင်းကတော့ပထမနဲ့တူတူပဲအဲ့ဒါပြီးွားပြီဆိုရင်ဒီ C ကို C ကိုကျလိုက်မယ် C အဲ့ဒါပြီးအဲ့ပေါ်ကိုဒီလက်က position ပြောင်းမယ်လက်ကဒီလိုဖြစ်သွားမယ်လက်တန်းညာဘက်လက်တန်းအဲ့ middle C ပေါ်ကျလာမယ်အဲ့ဒါကိုနောက်ခေါက်ပြန်တီးမယ် Okay အဲ့တော့ Do the dance of me redo အဲ့ဒါပြီးွားရင်ဟိုနောက်အဲ့ဒါဆိုရင်ကျွန်တော်တို့အောက်တစ်ချောင်းဒီထက်ရောက်ပါမယ်ဗျာ။နောက်ဆုံးတစ်ချောင်းနောက်ဆုံးတစ်ချောင်းကမာဇီယာကိုကြပြီးတော့ရင်အမှအဲဘာလဲဆိုတော့ဘေဘက်လက်ကအမှ GBD အညာဘက်က A အဲ့ဟိုပြန်ယူကြမယ်1 2 3 4အဲ့ဒါပြီးသွားလို့ရှိရင်နောက်တစ်ခုကကျတော့အမှဘာတော့ဒီညာဘက်က G ဘေဘက်ကအမှ ESC ရဲ့
ပြန်ကြိုးလို့ကြားလိုက်မယ်အဲ့တော့ဟိုသူ ties လေးနဲ့ဆက်ထားတယ်ဆိုတော့ဒီဘက်မှာ၄ချက်ဟိုဘက်မှာတစ်ချက်စုစုပေါင်း၅ချက်ပေါ့1 2 3 4 1အဲ့ဒါဒီမှာလက်မယ် okay အဲ့တော့ဘာလို့ညာဘက်ကဒီထိရောက်လာလဲဆိုရင်အမ stop clock တစ်ချောင်းမှာကြည့်ကြည့်လိုက်ကျွန်တော်တို့ဟိုဟာဘာလို့ဒီဘက်ဟို bus clock တွေနဲ့ပြထားတယ် bus clock တွေတတိယပြောင်းရေးထားတယ်ဆိုတော့အဲ့ဒါဥပဒေရမှာပေါ့အဲ့တော့အဲ့ဒါကိုကျွန်တော်အစအနေအချောစခေါက်ပြန်ပြီးပြမယ်ရှိပါဘူးဒီတပုတ်ကဒီလိုပုံစံမျိုးလေးအဲ့ဒါကိုကဒီຢာလေးကိုပုံစံလေးအတွက်ရတာမျိုးကိုကတခြား major ပြောင်းပြီးမယ်ပြောင်းပြီးမယ်ဆိုဥပမာကျွန်တော် G major နဲ့ပြောင်းပြီးပြမယ်ခုန C major ဆိုရင်ကျွန်တော်ဥပမာ C ကနေစပြီးတော့လက်လေးချောင်းလက်လေးချောင်းဒီလိုပုံစံထားရတယ်ပေါ့အဲ့တော့ G major ဆိုလို့ရှိရင်ဥပမာ G G ကနေထားပြီးတော့ဥပမာကျွန်တော် F ကတော့ F sharp ဖြစ်သွားမယ်ဒီလိုပုံစံမျိုးထားရမှာပေါ့အဲ့ဒါကိုဒီပုံစံမျိုးဟိုအဲ့ဒါနောက်တစ်မျိုး D major D major ဆိုရင်ကျွန်တော်တို့မှာ F sharp ရယ် C sharp ရယ်အဲ့ဒီမျိုးကိုထားရမှာပေါ့နော် Okay အဲ့တော့ဒါမျိုးတွေကဘာလဲဆိုတော့ဒီရောဒီလေ့ကျင့်ခန်းကိုကျင့်နေရပြင်ကိုကအမ major key ပေါ့ဒါကျွန်တော်သုံးခုပဲဥပမာပြတာဥပမာ F နဲ့ပဲပြလိုက်အောင်မယ်နောက်တစ်ခုပေါ့နော် F နဲ့ဆိုရင်လေဒီမှာ F မှာဆိုရင်ကျွန်တော်တို့အမဲရပါ F B flat ကိုသုံးပါအဲ့တော့ကိုကိုတိုင်းဟို transposing နေကို notes တွေကိုကိုတိုင်း transposing လုပ်ပြီးတော့ပေါ့ transpose ဆိုလို့ကျွန်တော်ပြောတဲ့ဒီ transpose cloud ကိုနှိပ်တာမျိုးမဟုတ်ဘဲねဒီ cloud တွေအကုန်လုံးကို transposing မှာ note ပြောင်းရေးတာမျိုးတွေလုပ်ပြီးတော့ဒီကျင်းလို့ရပါတယ်အဲ့တော့ဒီဟာနဲ့ပတ်သက်လို့နားမလည်ရရှိရင်လည်းကျွန်တော်ကိုဒါမေးလို့ရပါတယ်ဒီဗီဒီယိုလေးကိုအကျိုးရှိရဆိုရင် like and share လုပ်ပြီးတော့ကူညီပေးကြပါခင်ဗျာအဲဒီတော့ဒီဟာ note စာရုပ်ကိုကျွန်တော် page မှာတင်ထားပေးပါတယ်အဲ့တော့ဟိုဒီဗီဒီယိုမှာ link လေးပို့ပေးထားတင်ထားပေးပါတယ်အဲ့ link လေးကနေတွားပြီးတော့မှဟိုမှာ note စာရွက်လေးနဲ့တွဲကြည့်လိုက်ပါအဲဆိုဒီနားမလည်ရရှိရင်လည်းကျွန်တော်အချိန်ပြေးမေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်အဲ့တော့ဒီဟာလေးတွေကိုဒီအဆုံးထိရအောင်ကြည့်ကြပါနောက်ထပ် tutorial တွေလည်းအများကြီးတော့ပေးပါဦးမယ်ခင်ဗျာအားလုံးပဲတက်တာပါ